ရရှိနိုင်မှုအလွန်ခက်ခဲပြီးကမ္ဘာအဝေးလျံဆုံးနေရာတစ်ခုဖြစ်တဲ့ဘူတန်နိုင်ငံမှာရိုက်ကူးခဲ့တဲ့လူနာနာအရိတ်ကင်ဒ်ကလပ်စ်ဝန်ရုပ်ရှင်ဟာအကယ်ဒမီစုပေးပွဲအတွက်စကားတည်စင်းဝင်ခဲ့သည့်ပထမဆုံးဘူတန်ရုပ်ရှင်စကားဖြစ်လာခဲ့ပါတယ်။အဆိုပါရုပ်ရှင်ရိုက်ကူးခဲ့တဲ့လူနာနာရွာလေးဟာမြေပြင်အမြင့်3400မီတာရှိကလူဦးရေ50ခန့်နေထိုင်ပြီးအနည်းဆုံးလမ်းမကြီးကိုရောက်ရှိဖို့ဆယ်ရက်တာမြားခရီးသွားလာရတဲ့နေရာဖြစ်ပါတယ်။ဆောင်းရာသီကာလတွေဟာရှေးလျားခက်ခဲကြမ်းတမ်းလာပြီးဆိုလာစွမ်းရည်တစ်ခုတည်းကိုသာအဓိကအသုံးပြုရကပို့ဆောင်ဆက်သွယ်ရေးအလွန်ခက်ခဲတဲ့နေရာဖြစ်ပါတယ်။ရုပ်ရှင်ရိုက်ကူးရေးအတွက် PC တွေကိုလားတက်ဝါ85កောင်ဖြင့်တည်ယူခဲ့ရပြီးရိုက်ကူးရေးအဖွဲ့သားတွေနဲ့တရုတ်ဆောင်တွေကိုတော့ရဟတ်ရင်ဖြင့်အချိန်80ကျော်ပြန်တန်းပို့ဆောင်ခဲ့ရပါတယ်။ရုပ်ရှင်စက်ကြောင်းကဩစတြေးလျကိုသွားပြီးအဆိုတော်လုပ်ဖို့စိတ်ကူးရင်နေတဲ့ဦးချန်းဆိုတဲ့ကျောင်းဆရာဟာလူနာနာဆိုတဲ့ရွာလေးကိုပြောင်းရွှေ့လာခဲ့ရပါတယ်။လူနာနာရွာကိုရောက်ကစမှအရာရာတိုင်းကိုမကောင်းမြင်နေခဲ့ပေမဲ့ဒေသခံလူတွေကြောင့်တဖြည်းဖြည်းနဲ့သဘောထားပြောင်းလဲလာခဲ့ပါတယ်။ဇလန်စညွန့်အရာဘူတန်တို့ရဲ့သဘောတဘာဝနဲ့ပတ်ဝန်းကျင်အလေးထားတို့ကိုပေါင်းဆက်ဖော်ကျူထားတာဖြစ်ပြီးကြီးမားကျယ်ပြန့်တဲ့သဘာဝရှုခင်းကြီးတွေနဲ့နှင်းဖုံးလွှမ်းနေတဲ့တောင်ထိပ်တွေကိုအသားပေးထားတဲ့ရိုက်ကူးချက်တွေနဲ့ပါဝင်ပါတယ်။တီရုပ်ရှင်စကားဟာလူသားတွေရဲ့သဘာဝအကြောင်းအခြေခံထားပါတယ်။သင်ပါလို့ချင်တယ်။ဘယ်နေရာနဲ့သက်ဆိုင်နေပျော်ရွှင်မှုကိုဘယ်လိုရှာဖွေရလဲဆိုတာတွေကိုဖော်ပြထားပါတယ်။ဒီချက်တွေကကမ္ဘာပေါ်မှာအလိုအဆုံအရာတွေပါပဲ။ကျွန်တော်တို့အားလုံးလူသားဖြစ်တည်ရခြင်းဘဝကိုတက်မိုးထားခြင်းနဲ့ကြဖို့ရိုးရိုးရှင်းရှင်းလေးပြသခြင်းသာဖြစ်ပါတယ်လို့ဒရိုက်တာပါဝချုံညင်တော်ကြီးက AFP သတင်းဌာနကိုပြောပြခဲ့ပါတယ်။မက်လာမှာကျင်းပမဲ့အော်စကာဆုပေးပွဲမှာအကောင်းဆုံးနိုင်ငံတကာရုပ်ရှင်ထူးချွန်ဆုအတွက်စကားတင်စကား၅ခုမှာဘူတန်ရုပ်ရှင်ကပါဝင်လာခဲ့တာဖြစ်ပါတယ်။ဘူတန်နိုင်ငံဟာပျော်ရွှင်မှုဒုက္ခနဲ့စီးပွားရေးတိုးတက်မှုတို့ကိုဦးစားပေးတဲ့နိုင်ငံဖြစ်ပါတယ်။ဒါပေမဲ့တိုးတက်လာတာနဲ့အမျှရည်မှန်းချက်ကြီးမားလာကြကပုံမကောင်းမွန်တဲ့စီးပွားရေးပညာရေးရရှိဖို့အတွက်အခုနှစ်တွေမှာဘူတန်လူမျိုးထောင်နဲ့ချီပြီးနေထိုင်ရာဟိမဝင်သာဒေသကနေထောက်ခွာလာခဲ့ကြပါတယ်။ဩစတြေးလျနိုင်ငံကတော့သူတို့အသွားကျင်ဆုံးနေရာတစ်ခုဖြစ်ပြီးအော်တိုဘာလကဩစတြေးလျမြို့တော်ကမ်ဘရာမှာဘူတန်တန်ယုံတစ်ခုဖွင့်လင်းခဲ့ပါတယ်။ဘူတန်နိုင်ငံမှာကျောင်းဆရာတွေနဲ့ဆရာဝန်တွေဟာလူအများလေးစားခံရသူတွေဖြစ်ပြီးလစာအများဆုံးရကြတဲ့အစိုးရဝန်ထမ်းတွေဖြစ်သလိုတန်းတူအရက်ပတ်ဝန်ထမ်းများထက်လစာပိုရလေလဲရှိပါတယ်။ဒါပေမဲ့နှစ်စဉ်နှစ်တိုင်းကျောင်းဆရာတွေရာနဲ့ချီပြီးနှုတ်ထွက်အနားယူကုန်ကြပါတယ်။ဒီရုပ်ရှင်စကားရိုက်ကူးရင်ဘူတန်မှာပြောင်းလဲမှုကြီးတစ်ခုဖြစ်ခဲ့ပါသေးတယ်။ရိုက်ကူးရေးအဖွဲ့ကရုပ်ရှင်ထုတ်လုပ်ရေးကိုအပြည့်အသတ်လှုပ်ဆောင်နိုင်မှုသတိချီမိုဘိုင်းကွန်ရက်နည်းပညာကိုရွာမှာတက်ဆင်ခဲ့တာဖြစ်ပါတယ်။နိုင်ငံတကာရုပ်ရှင်ပွဲတော်တစ်လျှောက်မှာလူနာနာရုပ်ရှင်ကားကစု18စုရရှိပြီးဖြစ်ကြောင်းဒါပေမဲ့ဟောလီဝုဒ်ကတော့ဘာမှမမျှော်လင့်ထားကြောင်းဒရိုက်တာဒေါ်ဂျီကပြောခဲ့ပါတယ်။ဒီရုပ်ရှင်ကားကြောင့်အော်စကာဆုပေးပွဲအကြောင်းကိုဘူတန်လူမျိုးတို့ပထမဆုံးအချိန်ကြားဖူးခဲ့ပြီပဲဖြစ်ပါတယ်။ရုပ်ရှင်ကားအောင်မြင်ရေးအတွက်အိမ်လုံထောက်ပတ်1ကီလိုဂရမ်နဲ့ဘူတန်ငွေကြေး50ကိုဖျားเจ้าမှာပူဇော်ပသခဲ့ကြောင်းဘုန်းတော်ကြီးတစ်ပါးကဒေါ်ဂျီကိုပြောပြခဲ့ပါတယ်။အခြားရုပ်ရှင်တွေကတော့အောင်မြင်မှုရဖို့ငွေအများကြီးသုံးနိုင်ပေမဲ့ကျွန်တော်တို့ကတော့မတန်နိုင်ပါဘူး။တနင်္ဂနွေလုံးရဲ့မျှော်မှန်းချက်တွေစုတောင်းမှုတွေနဲ့ပဲစောင့်ရွက်သွားမှာဖြစ်ပါတယ်လို့ဒရိုက်တာကသူတို့ရဲ့ရည်မှန်းချက်ကိုပြောကြားသွားပါတယ်ခင်ဗျာ။ Live you were ma genie lo titengala live na ngachi de chi khamiga yala.Entendi mi materi dia kap mong pai mi le venazo chilo kati majo mi di kati namo